အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တဲ့အားလုံးမင်္ဂလာပါဒါဟိုတနေ့တုန်းက Saudi Arabia ရဲ့ဒါအပြောင်းရွှေ့ Director ပေါ့လေအရင်တော့က Chelsea သင်းရဲ့ဒါ Director ဒီ Outside Director ဟောင်းဖြစ်တဲ့သူကဒီ Saudi Pro League ရဲ့ဒီဘယ်လိုပြောမလဲဂျီမန်ချက်နဲ့ဆွမ်းဆောင်မှုတွေလှုပ်ဆောင်မှုတွေကိုသူကပြော Sky Sport နဲ့လုပ်တဲ့ Interview မှာသူပြောခဲ့တယ် Saudi ကဘလောက်ထိရှေ့ရောက်နေပြီးဘလိုပုံစံတွားနေပြီဆိုတဲ့အကြောင်းနောက်တစ်ခုက Roberto Carlos ဆိုလဲ Saudi ဟာတကယ်ကိုလုံးဝကိုစိတ်ဝင်စားစရာ project တွေကိုတည်ဆောက်နေတာဖြစ်ပြီးတော့ဘလုံးလောကမှာတော့အနာဂတ်မှာထိတ်တန့်လီတစ်ခုဖြစ်လာနိုင်တဲ့အဆင့်တန်းမျိုးတွားနေတဲ့လမ်းကြောင်းတွေရသိနိုင်တယ်လို့ချီးကျူးထားတာရှိတယ်ဆိုတော့ပြီးခဲ့တဲ့နွေရာသီတစ်လျှောက်လုံးမှာ Saudi Pro League ကငွေသုံးတာ American Dollar ဆို1 billion ရှိတယ်ထားပါတော့ပေါင်နဲ့ဆိုရင်တန်း900ကျော်ရှိတယ်ပတ်စံတွေအများကြီးသုံးတယ်အဲဟလာအတင်းတတင်းတဲ့ကိုပဲတန်း300ကျော်တုံးခဲ့ပြီးတော့တကယ်ကိုစံချင်းတင်တုံးဆွဲမှုတွေအများကြီးချတယ်ဆိုတော့အလောက်တုံးတဲ့အတင်းနေနဲ့ကြားမှာ Saudi Pro League ကြောင့်တတတာပြောတဲ့အချိန်မှာအခုက Saudi ကနောက်ထပ်ခြေလှမ်းတစ်ခုပါလဲဆိုတော့အ Premier League က Premier League ဆိုရတဲ့ WSL လို့ခေါ်တဲ့အမျိုးသမီး Super League ပေါ့လေကျွန်တော်အမျိုးသမီး Super League က Leicester City အတင်းရဲ့အရင်တုန်းက England Under 23ကစားမဟောင်းပေါ့လေအခုတော့ Nigeria အတွက်ကုစားပြုကစားနေတဲ့အမျိုးသမီးဘောလုံးသမားတယောက်ကိုဆော်ဒီကစခေါ်လိုက်ပြီဆိုတော့အမျိုးသားကိုခေါ်ယူနေမကသေးဘူးเนาะအမျိုးသမီးဘောလုံးသမားဒီကစားမကအသက်25နှစ်ပဲရှိတယ်အင်္ဂလန်ရဲ့ Under 23အသင်းမှာ15ပွဲထိကစားမှုတယ်အင်္ဂလန် Under 23မှာကစားခဲ့ပြီးတော့လက်ရှိ Nigeria လက်ရွေးစင်အမျိုးသမီးအသင်းတွက်15ပွဲပြီးခဲ့တဲ့ကမ္ဘာဖလားအမျိုးသမီးပြိုင်ပွဲတုန်းကအင်္ဂလန်အမျိုးသမီးနဲ့တွေ့ခဲ့တဲ့ဒီမှာသူလည်းပါဝင်ကစားခဲ့တယ်သူကအသက်25နှစ်ရှိတယ်အလွတ်ပြောင်းရွှေ့ခြင်းနဲ့Leicester City အသင်းကနေ Leicester City အမျိုးသမီးအသင်းကနေဒါ Karim Benzema တို့ရှိတဲ့ Etihad ပေါ့လေဒါပေမဲ့သူကအမျိုးသမီးအသင်း Etihad အမျိုးသမီးအသင်းကိုပြောင်းသွားတယ်အလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းသွားတယ်ဆိုတော့အခုလာမယ့်ရပိုင်းတည်းမှာသူက Saudi ကိုရောက်မယ်ပြောချင်တာကဘောလုံးမှာအမျိုးသားတွေမဟုတ်ဘူး Saudi ကအမျိုးသမီးမှာလှုပ်ရှားနေဆိုတဲ့အကြောင်းပဲဒီအင်္ဂလိပ်လူငယ်အမျိုးသမီးပေါ့လေဒါ Alashi Plantry ဆိုတဲ့တယောက်ပေါ့လေသူနာမည်ကဒါ Leicester City ရဲ့ကစားမ Plantry Plantry ကဒါ Saudi Club Etihad အသင်းကို Etihad အမျိုးသမီးအသင်းနဲ့စာချုပ်ချိုးဆိုပြီးတော့ဒါသူကစံတပတ်ပေါ့လေဘိုးနောက်ခံလူပြေကစားခဲ့တဲ့သူဖြစ်ပြီးတော့သူက Saudi League ရဲ့ဒါရောက်လာတဲ့နောက်ထပ် Foreigner တယောက်ဖြစ်တယ် Saudi မှာအမျိုးသမီး League ပေါ့လေ Saudi Women Premier League ဆိုပြီးတော့နာမည်နဲ့ Saudi Women's ရဲ့ Premier League ဆိုတဲ့နာမည်နဲ့ပြိုင်ပွဲကိုသူတို့2020ခုနှစ်မှာစလုပ်2020တော့မဟုတ်သူတို့စတာက2020ခုနှစ်မှာစပြီးတော့စာတီထောင်တာတော့လွန်ခဲ့တဲ့2နှစ်ကျော်ပေါ့လေ2020မှာစတဲ့ပြိုင်ပွဲဝင်အရေးအသင်းအရေးတော်8သင်းရှိတယ်ဆိုတော့အခုလောလောဆယ်မှာချန်ပီယံ2ကြိမ်တိုတယ်3ကြိမ်ပြိုင်ပွဲပြီးသွားပြီအဲ့မှာအနာဆာကအမျိုးသမီးအသင်းက2ကြိမ်ချန်ပီယံဖြစ်ပြီးတော့အဲဟာလာအမျိုးသမီးအသင်းက2ကြိမ်အခုဒီအက်စတွန်ဗီဒီလက်ဆာစီးတီးနောက်ခံလူပလန်ထရီကိုခေါ်တဲ့အဟီဒီယက်ကဒုတိယ2ကြိမ်ရထားတယ်ဆိုတော့အခုလက်ရှိဆော်ဒီလီမှာလည်းစုစုပေါင်း8သင်းရှိတယ်အခုတော့အထင်မသေးတဲ့ဆော်ဒီအမျိုးသမီးလီကလည်းတော်ဒီ LGDR တို့ Morocco တို့ Arab ကဘာကအမျိုးသမီးတွေအများကြီးခေါ်ထားတာအများကဒီတက်ပါဆို Nigeria ရှိတယ်နောက်တစ်ခုက Sweden က ADR ဆိုရင် Sweden အမျိုးသမီးတယောက်ကိုခေါ်ထားတယ် Colombia ရှိတယ် Brazil ရှိတယ်ကစားမတွေအများကြီးဆိုတော့သူတို့လည်း Saudi Pro League ကကြတော့အမျိုးသမီးကိုကြတော့သူတို့ကကစားမ Foreigner 10ယောက်ထိပေးတယ်အမျိုးသား10ယောက်ပဲပေးတယ်အမျိုးသမီးက10ယောက်ထိပေးတယ်ဆိုတော့ပြောချင်တာကအမျိုးသားတွေမဟုတ်ဘူး Saudi ကအမျိုးသမီးကဏ္ဍမှာလည်းလုပ်တယ်အခုဆိုရင်အမျိုးသားအသေးအံလုပ်တယ်ဒါနှစ်နှစ်တွင်းကို20 billion သုံးမယ်ပြီးရင်အမျိုးသမီးရှိမယ်ပြီးတာနဲ့ youth level တွေမှာ Saudi League မှာလာကစားခြင်းနဲ့လူငယ်ကစားမတွေအနေနဲ့ဒါလစာတစ်ပတ်ကို euro 4000နဲ့ဒါတစ်လကို euro 16000တိရနိုင်မယ် offer မျိုးတွေနဲ့ Saudi ကတောက်လျှောက် promote လုပ်နေပြီးတော့လုံးဝတော့ Saudi ကလုံးဝပေါ်သွင်းသိမ်းမို့ကျွန်တော်တို့ကတရုတ်ပြည်ဆိုရင်တရုတ် Super League ကိုပဲကြည့်ရတယ် Saudi ကအမျိုးသမီးလိလည်းလုပ်တယ်အမျိုးသားကိုလည်းအသေးအံလုပ်တယ်လူငယ်တွေကိုလည်းကြီးအများကြီးပြီးတော့သူတို့ရှိမှအစအစပေါ့လေ career စဖို့ low down shot လောက်ဆောင်နေသူတို့ခုနပြောတဲ့ lift ဆိုတဲ့ခေါင်းသီးပြိုင်ပွဲလုပ်တယ်တစ်ချိန်တည်းမှာပဲအခု WWE တွေကျင်းပတယ်နောက်ဒီ La Liga ရဲ့ပြိုင်ပွဲဖြစ်တဲ့ Spain Super Cup ကို Saudi မှာလုပ်တယ် Italy Super Cup ကို Saudi မှာလုပ်တယ်ဆိုတော့တေးကြတဲ့အနာဂတ်မှာ Saudi ဟာတစ်ခုခုတော့တစ်ခုခုဖြစ်အောင်တော့ဆွမ်းဆောင်နေတယ်ဒါပေမဲ့အခုဘောလုံးမှာအမျိုးသားမဟုတ်ဘူးအမျိုးသမီးပါပါစပြီးတော့ Premier League ကWSL ကကစားမတယောက်ကိုစပြီးခေါ်သွားပြီပေါ့လေဒါကတော့ Saudi League ရဲ့ဒါလက်ရှိနောက်ထပ် project လို့ပြောမှာပေါ့လေဘယ်လိုမြင်ကြရလဲ Saudi ကို short လို့တော့မရဘူးเนาะအမျိုးသားတွေမဟုတ်ဘူးအမျိုးသမီးရောအကုန်ခေါ်နေတာဒါအကြီးကြီးပဲသူတို့ဟာရီမန်းချက်အကြီးကြီးချပြီးတော့လုပ်နေတယ်အမျိုးသားအသင်းက
ကစားမ6ယောက်ကိုပဲနိုင်ငံခြားသားကစားမမှာခေါ်လို့ရချင်မှာဆိုဒီမျိုးသမီးတင်က10ယောက်เนาะဆိုတော့အဟီဒီဟက်အတင်းကိုပြောင်းသွားပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်